ခုလိုပူပြင်းတဲ့ရာသီဥတုမှာအေးမြမှုကိုပေးတဲ့ဒီဟုံးရဲ့အဲကူလာဝင်ဆက်မှုမနာကြီးမားပြီးတော့ရွှေရလက်ကူပါတယ်တန့်စင်အေးမြရဲ့လေကိုရရှိပြီးနေရာလည်းမယူဘူးမော်တာကောင်းကောင်းနဲ့အချိန်ပြင်းပြင်းလေကိုရရှိပြီးတော့ဒီဟာစားလည်းတတာပါတယ်ဒါကြောင့်အပူရန်အန်တုမဲ့တင်းတင်းနေစင်းတော့ဒါရှိခဲနဲ့ရေးသွင်းတဲ့ဒီဟုံးကားလေးရတိုက်ထားတာလည်းကြတော့ကြာပြီပေါ့နော်အတိုက်တာကိုပြင်းတရားရိုက်ပူထားတဲ့ကားပါဒီကားမှာတော့မကောကိုခန့်ရဲ့အမေခန့်ပေါ့ရွာဆက်ရှိရဲ့အမေပေါ့အဲ့ခန့်ပါတာပါဟုတ်ဒီဟာတာကားလေးရနမင်္ဂလာဆိုတဲ့အတိုင်းပဲပေါ့နော်အလွဲလေးတွေပေါ့နောက်ဟိုပရလောကတွေဝင်လိုက်ထွက်လိုက်နေဆိုတော့တကယ်ဟိုလူကောင်းလေပြိတ္တတွေပျော်စီခြင်းနဲ့ entertainment ကားလေးတွေကားပါပဲဟုတ်မကွန်းတို့ကတော့တရုပ်ဆောင်ဖြစ်တဲ့အတွက်ကြောင့်မကွန်းတို့ကိုဟိုဇညွန်းနဲ့ကရိုက်တာနဲ့အဲတိမိအောင်ဟိုလာပြီးတော့ကမ်းလှမ်းနေဆိုရင်မကွန်းတို့ကအဲ့ဒီပုံမှာပဲတာဝန်ကျေအောင်မကွန်းတို့ကလုပ်တာပါဒီရုံတင်တာတွေကားဆောင်တာတွေကြတော့မကွန်းတို့ကအဲ့ဒါတွေကြာတိတ်နာမလဲမကွန်းကလေကိုခန့်တဲ့ကလေဟိုဘယ်လိုခေါ်လဲတမီးစားကသူ့ကိုလိုက်ကြိုက်ရတယ်အဲနောက်ပိုင်းကျတော့အဲမီတင်စာဦးနဲ့ပဲအဲကားနံပါတ်လေးတော့မကွန်းပြင်တယ်အဲအဲ့လိုမျိုးကားလေးတွေလည်းရှိတယ်ကိုခန့်တဲ့ကပေါ့နော်အခုဒီကားကတော့သူကြာကြာမကွန်းသူ့ရဲ့အမေခန့်နေပြီးတော့ပါဝင်ရတယ်အမေဆိုလဲမကွန်းတော်အမေဇက်ရုပ်ကိုပြပြောင်းလို့အဝတ်စားတွေအားစားစပင်းတွေအားစားနောက်ကလေးဦးလေးသိန်းတွေအားစားမကွန်းစူးစားပြီးတော့ဟိုဟာတရုပ်ဆောင်လာပါတယ်ဟောကိုသားကကြတော့အရန်ဟိုအမျက်ကြီးစားတယ်အဲဟိုဘယ်လိုခေါ်ဂျင်းထည့်ခြင်းတယ်ပေါ့ဟိုကိုရဲ့ရွာသူရွာသားကိုကကြတော့အမေပေါ့ဟိုမမကန်ကန်နဲ့ကိုသားကိုဖြစ်စေခြင်းလေအဲ့ဒီအဟာတာအလွဲလေးတွေကိုလည်းဒိုက်တာတင်ပေးတာပါဟောအဲကိုကြိုက်တဲ့ခံရဆိုရင်တော့အဲ့လိုပေါ့ဟိုတေဝါလို့ပြန်ပြီးတော့ตาပြန်ပြန်ပြီးတော့ဝင်လာတာလေးတွေအဲနောက်တစ်ခါตาအဲ့လိုကြီးထိုးဘဲဟိုဟိုစေးတုတ်တာလေးတွေအဲ့ဒီကားလေးတွေတော့ကိုကိုတိုင်းပဲအဲ့လိုကြီးရပါတယ်ဟောကြားတယ်ဆိုပေမဲ့လေဒီတောရဲ့ဇာတ်တောရဲ့တဘာဝတောရဲ့ဟာတာလေးတွေကိုဟိုအခုခေတ်ဟိုရွာဟာတာပုံစံမျိုးလေးတွေနဲ့ပဲကြိုက်ထားတဲ့အတွက်ကြောင့်မလို့အရင်အဟကောက်သွားတာတော့မရှိပါဘူးအဲ့တော့ကြည့်မဲ့ပြိတ္တအနေနဲ့ကတော့ဒီဟာတာကားပေါ့ပေါ့ပါပါလေးစိတ်ထဲမှာပျော်ရွှင်ရမယ်နောက်တော့ကပရလောကနဲ့လူလောကနဲ့မှာအဝင်ထွက်လေးတွေနဲ့အဲ့လိုမျိုးလေးတွေပေါ့ဟိုရှိတဲ့အတွက်ကြောင့်မလို့ entertainment ကားလေးတကားအနေနဲ့ပဲလာရောက်ကြည့်ရှုစေချင်ပါတယ်ရှင်